ပါလိတော်ပါယံဘေကွေပတေယတဒုက္ခိတံဒုက္ခဒုက္ခသမုဒယံနေခံဣဒ္ဓကန္တပံအမေဒီဧဝယူပံဣမိနာဒီကေနအတုနာလို့ဖျားရှင်ကုရမကြီးကပါလိလိုဟောတယ်ဒီလိုပဲကပါရုံးလို့မေးလို့ရှိရင်ဘာတဲ့ ပတ်ဝါဒေကိုဥမ္မာမဲ့စိတ်တက်ကြရကစိတ်တည်းလည်းဒီသံနေတဲ့နောတက်ကြရကနောရည်လည်းဒီသံနေတဲ့ခါကြလို့ရှင်မင်းတို့ညင်ကြပါလိမ့်မယ်အဲ့ဒီညင်ကြတဲ့ခါကြလို့ရှင်ဩဒုလဘောကံတရာကဒီလုံးစရာအကျဉ်းကိုမရေတွန့်နိုင်လောက်ပေဘူးကြည်ဘူးကြလားဒီသံတရာကရှည်လုံးလို့သာလို့ ဉာဏ်တိုင်းဉာဏ်တိုင်းတံခါးရရကြသမ္မာမှန်ပါပါစေတတကရေစိတ်တော်တွေလည်းကြောင့်တွေရေကြနောက်တတကရနောက်တတွေလည်းကြောင့်တွေရေကြချက်တတဲ့ပုဂ္ဂိုလ်ကချက်တတ်လို့လည်းကြောင့်တွေရေကြလို့ရှင်ဖြင့်ဩငါတို့ဒီဤကဲ့သို့သောဒုက္ခကိုတံခါးရကြီးကရှည်လွန်းလို့ခံမှုလျှောက်လေပြီဘုရားမြတ်စွာတန်တရားကဤဖြစ်မျိုးကဖြင့်ကြုံခဲ့လေပြီဒီလိုနှောင်းကုန်ပါ ပနာပြကောင်းလိုက်တာလို့ဆိုတာကိုနောက်မှသွားပါကိုကိုယ်တိုင်ကြုံခဲ့ရတဲ့ဘဝကောင်းကိုငါပြောခင်ကရမကြီးသေးသေးချာချာမင်းတို့အမြင်နဲ့ပြောမယ်ဆိုလို့ရှိရင်လေသမုဒ္ဒရာကြီးလေးချင်းကြီးတဲ့များသေးတယ်မင်းတို့တယောက်တယောက်တွေးဟာဆိုတော့လုံးမနေကြဘူးလုံးမနေပါဘူးအဲဒီမှာတို့အမတန်မှကျတို့တေခဲ့ချေခဲ့ရတာသူများလက်ချက်နဲ့တက်ထွက်ပြီးဒီကလာဝိညာဉ်ချုပ်ပြီးဒီကလာ တကယ်ကြည့်ရတဲ့ဘဝတွေဟာအဝိဇ္ဇာကဖုံးထားတာအခုပြန်တွေ့တလုံးမှမပေါ်မှန်ပါဘယ်ကလာကမှန်းမသိဘူးဘယ်သွားမှမသိပါဘူးဟောဘယ်ကလာမှန်းမသိဘယ်ကသွားမှမသိဘယ်နဲ့ဖြစ်နေပါလိမ့်မလို့ဘုရားကဟောတယ်ပုဂ္ဂိုလ်တွေသေးတိုင်းသေးတိုင်းလည်းကြောင့်တွေရလူတရားတွေလည်းကြောင့်တွေရသမုဒ္ဒရာကြီးလေးချင်းကြီးတွေများသေးတယ်လို့သာတွေးလို့ခိုင်းလို့သာကျွတ်တူတဲ့အခုတွေးကြရမှန်ပါ ဘဝကနောက်ကျောင်းပြန်ကြည့်တဲ့အခါကျတော့ဘယ်ဘဝကလာမှမသိလို့ဘယ်လိုသေးခဲ့လို့ဘယ်လိုသူများလက်ရှိခဲ့လို့ဘယ်လိုဖြစ်ခဲ့တဲ့ကြုံခဲ့တဲ့ဆိုတာပြန်တွေးလို့မရဘူးအမှန်ပါဘယ်နဲ့ကြောင့်ပြန်တွေးလို့မရတော့လို့ဆိုလို့ရှိရင်အဝိဇ္ဇာနိဝရဏနဲ့တဏှာခံရောစနာကအဝိဇ္ဇာနိဝရဏဆိုတာအဝိဇ္ဇာကဖုံးထားတဲ့နောက်တွေးလို့မရဘူးအမှန်ပါဘယ်တဏှာနိဝရဏကဒီသားတိတိမီဒီပ
ုံးထားတာကလည်းနောက်ကရီအကုန်ဖုံးမှန်ပါအခုလည်းရှိနဘာယုံကောင်းမှုဆက်တော့တာယသမီးရှိပါရဲ့ပြည့်စည်လေးနဲ့ပဲဒါလေးဟုတ်တယ်ပြီးဒီကလာချက်တို့ကလည်းချိန်ကုန်ခံပြီးနေကြပြန်တော့တဏှာကလည်းအမိုက်မဲတရားအဝိဇ္ဇာကလည်းယုတ်တမတရားအယုတ်တမတရားနဲ့အမိုက်မဲတရားနှစ်ခုကချက်တို့ကိုလှည့်ရှားပြီးဒီကလာချားလိုက်တာဘုရားဟောလို့သာအော်တို့လေကြောင်းတွေးဟာသမုဒ္ဒရာရဲ့လေးစင်းရဲ့တဲ့သူများလေးလို့ဖွဲရတဲ့သွေးရည်ကညာတဲ့ကိုလို့ဆိုတော့ဘုရားဟောလို့သာသိရမှန်ပါအဝိဇ္ဇာမိုင်မဲကြီးကဖုံးထားလိုက်တာမြင်သေးရဲ့မမြင်ပါဘူးတဏှာနုတ္တရဆိုတဲ့တရားကြီးကတော့သားနဲ့သမီးနဲ့ပြည့်စင်းနဲ့အိမ်နဲ့ရာနဲ့တိုက်နဲ့ကားနဲ့ချော့ထားလိုက်တဲ့ဖြစ်ခြင်းဟိုနောက်ကျောင်းတွေပြန်ပရိယာတွေမမြင်ပါဘူးဩဒါဖြင့်စွတ်တို့ကဖြင့်အဝိဇ္ဇာတစ်ဖက်ကံတဏှာတစ်ဖက်ကံဇုံလုံးကံဖြစ်နေတယ်ဆိုရင်ဖြင့်မငင်းပါနဲ့တော့မမှန်ပါဘူးဝိဇ္ဇာကြောင့်တစ်ဖက်ကံတဏှာချော့ထားလို့တစ်ဖက်ကံမမှန်ပါဘူးဇုံလုံးကနေကပြန်ပြီးတဲ့ကကြည့်လိုက်တဲ့အခါဘာမှမတွေ့ဘူး။မှန်ပါဗျာ။ဘုရားဟောလို့သာဩဟုတ်ပါလားလို့ဆိုပြီးအမှန်တန်သိတဲ့ကိုရောကြီးအမှန်အမြင်ကျဲတဲ့ကိုရောကြီးကပြောလို့သာရင်ဩတို့သားကောင်နဲ့သတ်ပြီးတဲ့ကကသေတဲ့အခါကြရခြင်းတို့အောင်းမေကြတို့လည်းဒီလိုသေခဲ့ရတဲ့ဘုရားရှင်မနှဲလာဘူး။ဒီလေကန်းတွေကိုထွက်လာတာသမုဒ္ဒရာကြီးလေးပြင်းရတယ်ညာသေးတယ်လို့ဒါဖတ်နေကိုယ်တော်ကြီးကပြောလို့သာစွတ်တူယုံရတယ်။မှန်ပါဘူး။ကိုယ့်ပြန်နဲ့ရှင်ပြန်ဝိဇ္ဇာမိုက်မဲရဲ့လည်းကာထားလိုက်တာနောက်ကျုံးပြန်တွေးလို့မရဘူး။မှန်ပါဘူး။တဏှာနဲ့တဏှာသမှုရိယာကလည်းကိုယ်ကနဲ့သားနဲ့ချီသမီးနဲ့ချီပစ္စည်းနဲ့ချီနှောင်ပြီးဒီလုတ်တင်နေမှာအာကိုယ်ရှုပ်နေအောင်လှုပ်ထားလိုက်တာ။မှန်ပါဘူး။ကိုယ်ရှုပ်နေအောင်လှုပ်ထားလိုက်တော့သူကလည်းအမိုက်မဲထဲမှာအပြေးသွားခိုင်းပြီးဒီကလာနေတော့စွတ်တူကလည်းမအားမလလို့တွေးချိန်မရဘူး။မှန်ပါဘူး။တဏှာကမအားမအားမလောက်လောက်ခံမှန်ပါ
ဝိဇ္ဇာကနောက်ကြောင့်မသိအောင်ဖုံးတာဘာလို့မရကြောက်ချက်ကောင်းတယ်ဆိုတာကဓမ္မရှင်သာဘောဟုတ်ကိုယ်လေကြောင့်ပြရတာနှစ်ဖက်မြင်ကြလို့ကြီးကပြောလိုက်တော့မင်းတို့ကွာတဲ့ရံပိတ်ကိုပတ်တဲ့အတ္တဒုက္ခနာဒုက္ခနုဘူတံနေတိုင်းအတ္တကန္တာဘာအမိတာဒီကေနအမေဘိအဝိဘံပစ္စနုဘူတံဣမိနာဒီကေနအတုနာလို့ဥပိပိစ္ဆာကြဟောပါတယ်ကွာတဲ့ငါပိပိစ္ဆာကြနှစ်ဖက်မြင်တယ်ပြောလို့ရှိရင်မင်းတို့တယောက်တယောက်လေကြောင်းတွေရတယ်မဟုတ်ပြည်လေးစင်းရတယ်များခဲ့ပါဘူးမြင်ပါတော့လားဆိုတော့အဝိဇ္ဇာအမိုက်မဲကြီးကဝန်းနဲ့မှာကာထားတွေးလို့ကိုမရဘူးရကြရမရဘူးပေါ်တော့ဒေခဲ့တော့တွေးတွေကိုသမုဒ္ဒရာလေးစင်းရတဲ့တောင်ရသေးတယ်ဆုထားမယ်ဆိုလို့ရှိရင် တကယ်ကနာသမှုတရားကတကယ်တော့မလို့သာနာသမီးနဲ့ဆွေးနဲ့မျိုးနဲ့မအောင်များခိုင်းထားလိုက်တာဒီနေ့ဒီကိစ္စရှိတယ်နောက်ပြန်ဟိုကိစ္စလို့ရမယ်နောက်ပြန်ကြဟိုသားစီသွားမယ်ဒီမိစီသွားမဟိုငွေပို့ရမယ်ဒီကိုငွေရှာရမယ်ဟိုဘယ်သူနဲ့တွေ့ရလိမ့်မယ်ဆိုပြီးတဏှာနုတရားကလည်းမအောင်လို့ထားလိုက်တာတွေးချိန်မပေါ်လာဘူးတွေးချိန်ပေါ်လာလို့ဆရာတော်သမားကသွေးကြဟဲဆိုပြန်တော့လေသူကမအောင်လို့ထားတော့တွေးချိန
ဒီကနေ့မအားလို့ထားလိုက်အဝိဇ္ဇာဆိုတဲ့အမိုင်မဲကြီးကလည်းနောက်ပိုင်းဒီအကုန်မမြင်အောင်တခါတည်းကျတော့ဘုံဖြစ်ထားလိုက်တဲ့အခါကျတော့ဘုမအရတော်ပြီဘုမပဲဒီလုပ်တယ်လုပ်ရတယ်ဘယ်လိုလုပ်တခါတည်းကအဝိဇ္ဇာအမိုင်မဲနဲ့တဏှာယုတ်တမကြီးနှစ်ခုကကျွတ်တော့ဟိုးချင်းတယ်လို့ချင်းလဲချဲလဲပြီးတခါလာထားလိုက်တယ်ဝဲဇုံလုံးမြင်ကိုရောကြီးကပြောလို့သာ ဩကြောက်เสียကြီးပါလားလန့်เสียကြီးပါလားရှေ့ဒီခန္ဓာကြီးနဲ့ဒီလိုသာသွားနေရမယ်ဆိုလို့ရှိရင်ပြန်လေကြောင့်လေလေးချင်းရေလာအောင်ပါပဲဆိုတာကမှတ်ဖို့ပဲမှန်ပါသိကြောက်เสียကောင်းပါလားတကယ်တော့မှကြောက်ပါဘူးစဉ်းစားကြကြံပါလို့ခရီးပေးလိုက်ပါတယ်အခုဖြစ်ကလေးနဲ့အခုချိန်နေလေးနဲ့တော်လောက်ပြီတန်လောက်ပြီလို့ဆိုတာများတော့ခင်ဗျားတို့စိတ်ကူးကိုမထည့်လိုက်ပါနဲ့ဆိုတာသတိပေးလိုက်မှန်ပါရှင
อเทรุมาเปียวเนี่ยกุ้ยเนี่ยตะมุฏฐิยายเลเส้นเองเราไม่ได้ดิดิกาสงสงมันเห็นจ้ะสงสงก็อึนเนี่ยเว้จะโดดดิตั้วจ่าออกมาสรุษิญเนี่ยดิโลเว้กุญญะละตั้วมาจาลิขันตันโลขันอะเมียวๆดุขะเนี่ยมะคันหุเตดุขะไม่เสียออกไม่เสียเลยตุ้ยอ่ะจุงอ่ะซงอ่ะเว้สรแล้วเนี่ยบ่ไม่รู้จ้ะหรอวะมามาหลุดิ เออยะพุทธวะยะพุทธนาเลยมาแกเสียพุ่นนี่ก็เลยสัตว์ติ้งจ๋าเราเว้ยลูกตริเป้มามาดะแก่ธรรมะเนี่ยแกเสียอนิจเจเรสงฆ์เมียนโกราจีก็ပြောတာแล้วปั่นมาเลยရှင်พระญาณนับถ้าตริเป้ได้แล้วปั่นมาเลยตริเป้ก็ที่อเทศะเพียงเต็งเป้ดิกาละอเมอนิจจะเพียงมาတော့มั้ยဆိုတာซุ่มเพชะจะจักก็ติ้งมาอเทศะก็บ่รู้อ่ะอเมเนี่ยได้จักก็ ခင်ရမယ်ဆိုတာအမြင်တွေကနိဗ္ဗာန်အသေးစားကခံစားရတဲ့အလုံးအသေးစားဆိုတာဘာပါလိမ့်ခန္ဓာရတယ်ဒီခန္ဓာ၅ပါးပြန်ရရင်ဒီလိုပဲဒီဘဝအန္တရာယ်ကံပေးခြင်းနဲ့သေသွားနောက်ဘဝကြာလို့ရှင်ပြန်အမျိုးမျိုးတော့မင်းဆိုရမအန္တရာယ်နိုင်ရကြရကကျတော့ဝစားကြတောက်ကြတတ်ကြဖြတ်ကြဒီလိုပဲနေရာအောင်မယ်ဆိုတော့ဒီဘဝလေးလောက်နဲ့ဒီသားတွေတမီးလေးချော့နေတာနဲ့ဒီပစ္စည်းလေးကမြောက်နေတာနဲ
ching kong kano madoro bam no desa ka leven dwe renamu dia yelezi yela lau ma esoro tobe dali ama chela babu dia desa ding bi ane jape ngaru kem baro ma esora gupi sik tap jang deng bi du dari pelik bat ma jang deng aku kena hari ni yara ne sik chang dale ching ne yoja jang bale sik bawen ebi ni yara ching ne วิจัญญาวินเนี่ยได้ไอ้เนี่ยกูว่าหมองไงลูกกูเนี่ยลูกเยอะจิตจังมาบริวารไม่ได้ไม่ได้ไม่ได้วิจัญญาได้โซเรก็ขณะที่อาเรยอ่ะอ้าวไม่อาเรยจริงเวรเอาซากองกองไอ้กองกองนี่กองกองปาจาติปาวะนบาระเลยเสียไม่ได้เจ้าเลยไม่ได้เจ้านี่ดีกว่าไอ้กันเนี่ยนับดีกันนี่ไปดีกว่า อ้าวสงนับดีสรุปมาให้ดาวรินายามาตกติระนิมานริปราณิมิตาวตาริเสียนับดี 60 จิตครับ อ้าวสงนับดีก็
อ้าวสงฆ์นัตติเตยสาละอเทศิเรปุคคุมาลุติมาอโตชาอ้าวสงฆ์สรุมายนัตติสระกะลุติมาเนี่ย 90 เอมันตูรงเนี่ยเฉยๆนับเดียกันนี่ไม่ตูรงตูรงเอ้ยนับเดียกสรุปมาไอ้อ้าวซุงนับเดียเนาะนับมาอัญญะซุงมาเอ้ยนับเดียก 50 แล้วกัดกัดตัดตัดเลยชาเรมาตายให้กับชุบตะมีให้กับชุบปิสิให้กับชุบอวิชชากันแล้วคงตนาแล้วใครเนี่ยมาอ้าวไม่จิตุมาหนีเลยอะไรเพชรเช่นกองๆนี่เองกองๆซาจริงกองๆไอ้เฉิงกูกูว่ามองในกูเนี่ยดูปอเลยปอเลยเสียจะสะเก้ไก่กั่วจีจังมาดะการะมะเลยเป็นมาตาเนี่ยจิตุดีกาเลยเพชรเช่นเพียงช้ําตาจริงเสียแล้วชาลุตุยเลยอ่ะเป็นมาชาลุ กาลาดาลิกาลามิเลขึ้นมาขณะนี้เลยนี่ตอนนี้เลยเรียกว่าตะโมยงเป็นเนี่ยล่ะนะเว้ยปัญญาเต็มเนี่ยแหละวิเตนะปัญญาเต็มเนี่ยแหละพยาบาลเนี่ยกูไกลกูอาดิอ้าวชาติปัญญาเลยตอนนี้ไปส่งน่ะอีน้องนี่จะกันเนาะเดี๋ยวสากันเนี่ยสวนเดี๋ยวสากันต้องอุตส่าห์ชาพี่กาลาเนี่ยเราเลยเป็นมารู้อาจิกองๆไอ้กองๆสากองๆนี่ปาดิอ้าว เออสรุปมาเอกเตยะมาดิอดีตเตยะด้วยมาเว้ยลุเปกะ 2500 เอริกะอเนง้าหยามมาเนี่ยเตยะฉิเตยเลยสรุปติ้งกว่าเองเบ็ดน่ะลงตะการะมะรู้พ่อปอกกูปาเตยะปาพ่อว่าอเนง้าหยามมาเตยะสรุปกูว่าเบ็ดน่ะลงตั่วลงมาไม่อ่ะไม่อ่ะเอ้อล่ะอย่างตะการะมะรู้ไตรสันเตยะลูกพิษลูกเตยแก่ยะแล้วแหละคนนั้นก็เผยแก่แล้วตะมุติยะอีเลี้ยงเนี่ยจะไม่อยากแก่ไปอ่าตะการะยะยะตั่วจิบันแล้วสรุปมาเอกะ 2500 ตรุมายะเน็งง้าเนี่ยมาไงเยกะเตยเลยโตขันเนี่ยไม่ใช่หรอบาบุตัวบาบ่ตันบาบ่ติ้งจะบาซะรอดีจักกูสรอกเปียวไปมั้ยลูกสิดูตอๆดิตริญญาโตดีจักกูไม่เค็นหรอกทุกข์เป็นเลยเวรจักกูไม่เค็นหรอกทุกข์ไกลเนี่ยจะตะเค็นมาတော့มั้ยสรอกนะยะนี้สิทธิ์เจ้ามุตึกก่อนไม่ก้องมั้ยครับเค้าเนี่ยเนี่ยได้เฉยเนี่ยเปียวก็แล้วกันไม่เปียวเออล่ะจ้ะดะการะมะนี่สะติ้งเนี่ยนี้หาเพียง ဘုန်းကြီးကနေတိုင်းလို့လို့ပဲပေးတယ်နေတိုင်းလို့လို့ပေးတော့ခင်ဗျားတို့ကလည်းမသိဉာဏ်ပါဘူးဆိုတော့လေချောင်းသေးယူခြင်းသေးလို့ပဲသရုပ်မာရဲ့နှင်း 90 မှာငရဲတည့်ကိုခန်းတော့မဝသေးလို့ညင်းစံနေတာလားလို့မေးဖို့ကမလို့သူပါဘုရားဒကာရမကြီးပေးသေးတယ်မလို့ပါနဲ့ဆိုတာပြောတယ်မပြောသေးဘူးမပေးကြပါနဲ့တော့မပေးကြပါနဲ့တော့လို့ဒီကနေပြီးဖြာခွင့်ကြီးကမေတ္တာရှေ့ထားပြီးပြောနေတော့ อ๋อโดยสารก็ดุหาดุห่มนี่ล่ะบาล่ะจုံลงก็ห่มนี่ล่ะบาล่ะเมษิกันล้างช่องนี่ล่ะบาล่ะกูว่ากูสุเมยฉะจังมามาเบลอสุเมยฉะมามาเมษิกันล้างช่องนี่ล่ะลูกอาการะมะนี่สุเมยฉะบามามาเบลอสุเมยฉะมามาเมษิกันล้างช่องเลยสรุปกูอ่ะอันตรายกินลูกเบี้ยชินเนี่ยกูอ่ะมาเปล่าตะมาบาเลยอ่ะเปล่าโหไอ้เจ๊อ่ะเอ้อซูเลซูโหยาเมษิกันหมดกูสุเว้ย กูใจนี้ด้วยมาวะกูใจกูชอบนี้ด้วยมาวะกูใจเอ็งโหสู้อ่ะสู้มาวะกูสู้อ่ะเออโหเนี่ยตึ้งซองแล้วกูขลุกกระเจนนี่กาวกูไม่ได้กูขลุกกระเจนนี่เว้ยสิงล้วบะเออแล้วก็จะตุ้มงงา
Cipi tanya kiri, masih saya nak usahai curo. Oh, masa macam apa buka? Tui dia anda itu di ngaji siji be. Curai, nolak. Tapi caja senda, tapi nada mara dia pun malu si dia lu. Nampak yang kuraji, kuzle dia dia ni dia lu. Sekarang malu, kuce suku di dia lah, no. Kudua yang melanji ada siapa itu cincin. Kalau kerja ngan ada cium lagi itu cincin. Dah na. Karena amnya ulen ni di jaya tua ya dari suci ni. Amma. Tuh baca. Eh raya di jalan ni di sekarang bukan. Di jaga paling di dekala. Amnya di jaga kemana sura usaha cian lelen ni lepas tekun mana. Amma. Di jaga balu apa? Ani jaga. Amnya ni ada ni bangku dari garamaru. Sangat juga, mewujud sunnah ni bangku dari garamaru. Ia ibaro, diwa matalin kamu. Tadami isah si diri neusa. Bahari mian ni jadu, belu mian si ni jadu. Udah boleh bu ni arah jalan yang mana? Aduh. Aje mian udah lulan yang dua. Aje yang dia kerja aku, aje yang lain suin cemjaya. Aje yang dia kerja ni aja dah benda lu. Lujan tu lu, lu lewat naik laut, cimau topan luar, mah pihen. Tetapi ni cimau topan ni bagus, tu itu orang semasa aku kalau kecam malu, kalau kecam dah ni lah sekarang. Macam apa? Macam apa? Semasa ni zona terlebih ganda ni, dua zona terlebih. Tapi lama ni cium kanga, tiro ni berdua hai. Tapi lama ni balu kaya. Tiro. Oh, dia ramal, ni orang cium, no? Ni orang nak dapat jang, tu mungkin jang, suai jang, kemal mai jang, kemal yau jai jang. Biro le, abang kanan ni kutua, suro. Jang ni ni biri kala, sekarang malu, tu bau tu i, tua ya cede, abang langu jawab aje, suro bisa, sungguh kamu ya. Tu bau baca, kamu le, sungguh kamu, kemarau, aku jalan, ni le cene jalan, jeng hamadi, jeng hamadi. Jemaah ini, jemaah ini, so, lupa jauh bola le, abai bola ni mana mati buat ikhlas ni, tiga. Tiga. Jauh dari bola le, ngaji abai bola mahal le, tiga. Tiga. Ah, mati, mati, mahal le bola le, sih le, eh, ngaji apa yang kandai ada, lang, sahaja, bi, semua mahu bagu lupa tiga. Tiga. Tu bahaya bahaya tiga sih tu. Tiga. Kebien, jadi dikali selesai, sih, luar ini cengkai ni la ni tetu. Amal. Luar ini sih lah, ini kalau tu. Apabila dia ada kancah begini, cendera wang kain ni ada tu, ha, mati tu. Di dalam ni ular. Air lusi, biri kala ni lo, oh jadu. Nenek juga biar aku pi, mana biri kala, muka, madui, kemarin nenek mah yang jibo cendera jauh pi. Cendera. Di dalam ni lo ramah cebu sura, di ular. Di dalam ni lo cendera, tu jenung anggora, anggora hujan tu anggora. Yang hudaya, tu yang berpesan kisah hudaya, tu kisah ber supaya cecam, tu apa aja, tapi ni kalau malu, sabit ni ni berjam, ya monuja jana, jujur saja, yuji je, ye cok cok, lugu cina, tapi kalau dekayang malu, yau bawa lu, supi kuaku, kuku tanah tu cina lau, kalau malu. Kuku danan sih meluk baru lu jual lagi. Puni jual nama ramai ni lewa. Kuku danan meluk baru. Puni jual apa baru? Nama. Nuh beli senjata lewa. Kuku danan. Kuku danan meluk baru. Kuku lejong tu ika. Tapi dia ni lejong ni lap nak. Dunia ni tu saya melejong tu ika jadi si dia. Coba kahani ni siapa? Siapa? Eh kuku danan. Kuku danara ni, lekai tu awi ku. Selok jiru je, makanin lo buhi. Jadinya masih no kaya limpi. Jadinya biar ni lepo boleh sih. Jadinya tu aku tu nyanyuan sih dana. Jangan kamu bawa buku semua, nenek ramai mabi. Eh, mana ni lepo? Tu lupa ramai. Di sana jadinya ramai sih. Ku akhir diri no. Nama. Mana benar? Nama. Naga ni ada mai. Siapa dia? Surah gule, niar. Lelir nenek senja baca. Tunggu dia, ya, dia jenuh. Jorah elu. Ilu lembang milik panen. Nafam yang kuroji, cincin dekul. Ludiya ukuru, tu ye tu cinta apa? Surah. Semua orang dia lecian. Mayum ni ni baru dia.
ကျောင်းကြီးကတခါတည်းအရှိအမြင်နဲ့ကိုတော့ကပြောလိုက်တော့ဘုရားမယုံကြည်ရလားမရှိနဲ့ရှိပါရှိပါမယုံကြည်ရလားမရှိပါနဲ့သူကတော့လောကဝိတုတို့မဆိုးဘူးလားဆိုပါသူကတော့ဟုတ်တာပန္တာကိုသာပြောတတ်တယ်ကိုရောကြီးလောကဝိတုလောကရံဘယ်လိုလူတယောက်ဘယ်လိုဖြစ်နေလဲဆိုတာငါအကုန်သိတယ်ဒါကြောင့်လောကကိုအကုန်သိပြီသူကတော့ငါကောင်းတဲ့စကားနဲ့ပြောနေတယ် သဘောကျလားလောကကြီးကကုန်သိဘူးလားသိပါလူတယောက်ယောက်ကကုန်သိနောက်လျှောက်တွေးလိုက်ရင်ကုန်သိတယ်ဘာဖြစ်ခဲ့တယ်ညာဖြစ်ခဲ့တယ်ဘယ်လိုသိခဲ့ရလဲသုံးပြီးတကလားဒါကုန်သိအဲ့ဒါသိလို့သူတော်တယ်ငါကောင်းတဲ့စကားကြီးပဲပြောမယ်သဘောကျလားအကျိုးရှိတဲ့စကားနဲ့မှန်ကန်တဲ့စကားကြီးငါပြောမယ်ဆိုပြီးသူတော်လောကဝိတုကိုရောကြီးကပြောတယ်လောကဝိတုဆိုတာလောကကြီးကြောင့်ကုန်သိတယ်နော် ဒီကိုယ်ဝိခန္ဓာလောကကြီးကိုလည်းအကုန်သိမှန်ပါဗျာ။မောင်နှံဤခန္ဓာလောကကြီးနောက်ကဘယ်လိုနေခဲ့ရလဲဆိုတော့အကုန်သိပါဗျာ။အဲ့ဒါကြောင့်လောကဝိဓုလို့လည်းသူ့နာမည်ပေးရင်တော့ဗျာ။အဲ့ဒီလောကဝိဓုကသူကတော်ကောင်းသောစကားပြောတယ်။အမှန်နဲ့ကောင်းသောစကားပြောတယ်။မှန်ပါဗျာ။ဒါပြန်လောကသိတဲ့ပုဂ္ဂိုလ်ကအမှန်ပြောတာကိုကျွတ်တော့ကမိတ်ယုံပြီးတကလားကိုယ်စုံလုံးကကချင်းနေမထွက်ဘူးသူများပြောတ
နေထွက်တာရောမသိပါဘူးနေမထွက်တာရောမသိပါဘူးခုမှနေရတယ်နေမထွက်ချူးတယ်မချူးပါဘူးအဲကိုတို့ကနေထွက်နေမထွက်ကိုမချူးတဲ့ပုဂ္ဂိုလ်ကနဖတ်မြန်လောကဝိတုကိုတော်ကြီးကပြောတာကျွတ်တို့ကတခါတော့မေးပြီးကြလားယုံပြီးကြလားဘိညာဉ်ဓမ္မတွေအသေးစားသိင်းပြီးကြလားသွေးထွက်တဲ့ဓာတ်တွေသိင်းပြီးကြလားအနေဒတ်ကလည်းအမြင်နေပြီးကြလားကြောက်ရကြံသောကပြဘာရတို့မှာလုံးဝချုပ်ငင်းရုပ်သိမ်းတဲ့နိဗ္ဗာန်ချမ်းသာရည်ကိုယ်သာလည်းငါနေပါတော့မကွာတော်ပါရီတမပဲကွာတော့လောကသူကတော်လောကဝိသုဆိုတဲ့ကိုရောကြီးကပြောတာကိုပိတိတိတော့မလုတော့ပါဘူးကွာလို့ကိုပဲသူပဲတခြားကိုတဲကောင်းမှန်ပါပိတိတိနေဖို့များတင့်ကြပါရဲ့တင့်ပါဘူးခင်ဗျားတို့ကပြပြောနေတဲ့နေတဲ့အချိန်နေကြည့်လိုက်လို့ရှိရင်ဖြင့်ဟုတ်မနေ့ကတော့အကောင်းရှိသေးတယ်ဒီနေ့တမျိုးဖြစ်တယ်ဒီနေ့လဲတယ်သဘက်ကသေတယ်ဆိုတာကျွတ်ခန္ဓာကိုယ်ကြီးလမ်းတင်ပြန်ပါမနေ့ကအကောင်းကြီးရှိသေးတယ်လို့ကိုကတယောက်တယောက်မတွေ့ရဘူးတွေ့ရပါဘူးနေမှာမနေ့ကအကောင်းကြီးယနေ့ပဲအဲ့ရတဲ့ကမထားနိုင်ဘူးတယ်ဆိုတာကမကြားဘူးလက်ပြန်ဝိညာဉ်ချုပ်တယ်ဆိုတာတွေ့ရပါဘူးအော်ကျွတ်တို့လူပြင်မှာနေမင်းဒီကြောင်းနေပဲနေရင်ကြားနေရမှာပဲရှင်တော်လွယ်ပါမလွယ်ပါဘူးတခါကိုအကြောင်းနဲ့သူတို့ကမကြားဘူးဒီလိုပဲကြားအောင်ပါဆိုတော့ဩလူပြေဆိုတာဘာလို့လာကြတာလဲလို့မေးလို့ချင်းဖြင့်ကိုယ်အရှက်ကြဲကျုံနဲ့ကိုလည်းသူများသိအောင်မှန်ပါဘူးသူများအရှက်ကြဲကျုံနဲ့ဖြင့်လည်းဦးနာသိကြီးကိုလည်းကိုသိအောင်လို့နေကြတဲ့သဘောမရောက်ဘူးမှန်ပါဘူးဒီလိုလေးတော့သူလည်းဒုက္ခသစ္စာမဆိုးရဘူးလားဆိုးရပါမိမိကလည်းဒုက္ခသစ္စာဒါဖြင့်ဒုက္ခသစ္စာဘုံကြီးဒုက္ခခြင်းပြိုင်လို့ဖြင့်ပျော်เสียမရှိပါဘူးမှန်ပါဘူးဒုက္ခသစ္စာဘုံကြီးကိုဒုက္ခခြင်းပြင်ရလို့ပြောပြပါစီပါဟုတ်ပါခင်ဗျားတို့ကကြံဖန်ပြောတယ်ဟိုပုဂ္ဂိုလ်ကလဲတယ်လဲတယ်မားလာလို့တောတော်သေးတယ်ဟိုသေးရလည်းမြောက်ပေးလိုက်ဟိုတောလာတဲ့ပုဂ္ဂိုလ်လည်းအင့်တင်သွားနိုင်နိုင်ရှိနေတော့အင်းဒုက္ခတွေကြော်လွန်လာလို့ကံကောင်းလေးရနော်တော်သေးရဲ့သူထောင်ရတော်ပါလားလို့မေးတော့လည်းဘယ်နဲ့ဖြေကြသာဝရမတော်ဒီနေ့နေသူသွားရမယ်ဆိုတော့မသေးကြဘူးလားအဲသွားရမယ်ဆိုတော့ယာယီတော်ကလေးနဲ့ပြန်ပြောเสียရှိရလားရှိပါဘူးသဘောပါကြရဲ့အဲ့ဒါတွေသေးချင်လာတော့မှဩတို့ဒီလူတယောက်ကလူတယောက်မေးရတာဘာပါလိမ့်မလို့ဆိုတော့ဒုက္ခသစ္စာသွားမင်းနေကြအစားပဲနေနေတော့အဘောကကိုချွတ်တယ်လေလားအင်းလေးရလေးကောဘယ်နဲ့မိုးလေးလုံသေးရလားဘာသစ္စာသွားမင်းနေကြပြန်ခင်ဗျားတို့ကရှိပါရေးပဲနဲ့နေတော့မေးတာဘာသစ္စာမေးလဲဒုက္ခသစ္စာအဲအတိန်သားလုံးကကြမ်းမှကြရလားမေးတာဒုက္ခသစ္စာဒုက္ခသစ္စာတွေရှိနေလို့မေးခံရတာမဟုတ်လားအဲ့တော့ခင်ဗျားတို့ကပါရပြီးကြတော့ဩမေးဖို့ရရင်မေးဖို့ရရင်ဝန်ပါရသေးတယ်မေတ္တာထားလို့အမလေးမေတ္တာထားတာကသွားပြီးသတိရမှန်ပါကိုယ်ကျက်ပြီမရှိတာလားပြောတာသတိရလိုက်မှန်ပါဘယ်နဲ့ဥက္ခမင်းဖြစ်နေကြမေးမိလားဒါခင်ဗျားတို့ကမေးကြတယ်ဆိုလုံနေနဲ့မှန်ပါဘူးမောင်နိုင်တော့ဒါသာယဉ်ကြီးကြွာမှန်ပါဘူးဘုရားသူကမေတ္တာစေထားလို့မေးကြတယ်သင်တို့တော့ကိုယ်သတိပေးတယ်ခင်ဗျားဒုက္ခသစ္စာကြီးကဖောက်ပြန်ပြည့်စည်ပလာလို့မေးလိုက်မှန်ပါဘူးတပည့်ကြပါဘယ်လိုမေးတာပါလဲဟုတ်ပါပါဟုတ်ပါပြန်ပြီးတော့လည်းမေးတော့
แม่ละมาไหนก็อกุธะเพียงสิโรษิเตยดาเว้ยสรอกอกุธะดูเพียงไหนเนี่ยเน็ดเพียงดูเพียงไหนอ่ะดูเพียงไหนนะเบลบอสิโลไม่เพียงไหนนะดูเพียงไหนนะเบลบอสิโลไม่เพียงไหนนะท่านน่ะทุกข์ได้สรอกบ่เพียงนี่หรอกเอ้ตะนี้สวยตะนี้มวยสรอกก็ลาแม่มาละบาเนี่ยสรอกเดี๋ยวมาตะบอกปาจักเอ้อล่ะจักเดี๋ยวมาดูสุตุกว่าทุกข์เพียงไหนทุกข์ได้สรอกเนี่ยนึกเสร็จเนี่ยบาเนี่ยนึกเสร็จจัก ไม่ไม่ยอมเลยเสียงเปลี่ยนหลุดยอกก็เค้าเนี่ยก็ท้องสารได้มิตรตาเนี่ยไปเปลืองชิเพิ่นเนี่ยเค้าเนี่ยจำมาใจแล้วไม่ได้ไม่จำมาได้ขนาดกูคิดไม่ได้อามาตะบอดจักจำมาใจแล้วไม่ได้เบลอไว้จำมาได้มันดีก็เลยเปลี่ยนไม่ได้โหไม่ได้หรอกพี่ไอ้นี่ฉันรู้เสียก็เค้าเนี่ยรู้เสียก็อินทรตุตะสุลงเพิ่นเนี่ยนี่จะรู้ไม่ได้ครับ แล้วก็นะอย่างมวยไล่กันแล้วมันจำอะไรกันน่ะชื่อนี่เราไม่อยากรู้ไม่อยากรู้เออแต่ทําไมไม่มีอันนี้จักเลยอุตส่าห์นึกเสร็จแต่กูอ่ะกงเจ็บติมิงลาชื่อแต่สกาลล่ะเอ๊ะทุกข์ได้สารนี่เบลุนี่จักตรงนี้ไม่ได้ตรงนี้อ่ะกูทุกข์ไม่อยากเจ็บรู้กูอ่ะเฉยถั่วไม่อยากจะยอมมาเว้ยสรแล้วป่าดิป่าไม่ป่าล่ะเออแล้วก็ โลกะยีขณะขณะทีนะโลกะโลสะโลกะยีขณะขณะผิดเนี่ยโลกะยีผิดนี่တော့มวยเลยโลกะยีผิดนี่တော့มวยน่ะโลกะยีผิดนี่တော့ပြောရတဲ့စကားတွေတခုမှကြက်ပြင်းမှာမပေါ့ပါပါပါကြဲပါပါဘယ်နဲ့နေတယ်မှစမေးရမှန်ပါဘာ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 ကြဲပါပါဘယ်နဲ့နေတယ်မှစမေ
ါဘာသာရေးလိုက်တာမေးပါရဲ့မေးပါရဲ့ဆရာလည်းသူအသားမရှိဘူးလားမရှိပါဘူးသူရတဲ့အသားသစ္စာသိတဲ့အသားကအသွားလားသစ္စာမသိတာသစ္စာမသိဘူးသူ့ကိုယ်ကမဲလိုက်ကြရတော့ကိုမဖောက်ပြန်မပြည့်စည်သေးဘူးလားမဲလိုက်ပါပါဒုက္ခသစ္စာမမဲလိုက်ဘူးမှန်ပါအဲ့ဒါဒီကနေကိုယ်များယူပြီးကြတာဩမေတ္တာထားကြတယ်မေတ္တာထားကြတယ်မမေ့ရှာဘူးမေးပေါ်ရတယ်စိတ်ထဲမှာပါနေဦးကျုပ်ပြန်မေးတာနဲ့ဝမ်းသာတယ်ဒုက္ခသစ္စာကိုတရိညာဝမ်းသာပြလိုက်တာပဲတော်ရိုင်းတဲ့လူတွေပါလားလို့မေးရမနေ့စေကြ။ရိုင်းပါဘူး။မောင်နေရိုင်းမြဲ။ရိုင်းပါဘူး။ဘုရားဒုက္ခသစ္စာမေးရမနေ့ဒုက္ခသစ္စာလေးယူချိုက်။မှန်ပါဘူး။ဘလို့ဒီအောင်ပေါက်ပြန်နေတယ်ဆိုတာကဓမ္မတွေပေါ်ပလား။ပေါ်ပါဘူး။ဒါရင်ဒီချက်တွေလည်းဘာလို့ကြောက်မလဲ။သိရပါဘူး။သိရမနော်။ဘယ်ဓမ္မတို့ခုတရားတော်ဘုရားရဲ့ဒုက္ခသစ္စာနိုင်ကြတဲ့ဓမ္မတွေကဒုက္ခသစ္စာ။ဘယ်သူမှလူချမ်းသာမပါပါရလားပါခဏချင်းမပြောင်းရွှေ့နေကြတဲ့ကိစ္စတွေရှိကြရလားရှိပါဘူးအင်းဒီနေရာကဟိုနေရာဟိုဘက်ကဒီဘက်ပြောင်းဒီဘက်ကဟိုဘက်ကပြောင်းဟိုချုံနေကဒီရွှေ့ဒီချုံနေကဟိုရွှေ့မနေကြရဘူးနေပါငိမ့်ငိမ့်နေစမ်းပါတော့ဆိုတော့မရဘူးဖြတ်ဒုက္ခသစ္စာခန္ဓာကိုဖောက်နေတယ်ပါပါဘယ်လိုဖြေကြလဲဒုက္ခသစ္စာခန္ဓာကိုဖောက်နေဒီတိုင်းကိုနေလည်းမရဘူးသူ့ကြိုက်သူ့လိုက်ကိုတခါတော့ဆောင်းတယ်နဲ့ကိုဆုံးပြီးတကလားဆောင်းတယ်နဲ့ယုံပြီးဆောင်းမှုတွေ့ဆောင်းကြတွေ့တာဒီကလားဆောင်းတယ်ကိုဝတ်ထားတာတောင်မှဖောက်နေဖောက်တာမှန်ပါပါကနွေးပြတာနဲ့မျိုးနေတယ်နဲ့နေတာတွေတွေ့ပြီးဘာဖြစ်နေလဲဟုတ်ပြန်ဟုတ်ပြန်တယ်ဈေးနေတော့ဘယ်လိုထားလို့မှမရတယ်ကြီးချွတ်တော့ဆူတောင်းယူဖို့တော့မသိဘူးမသိဘူးဘယ်လိုထားလို့မရရကြမရဘူးအဲ့ဒါကြီးလို့ဖြင့်ဆူတောင်းယူဖို့တော့ဖြင့်မသိတော့အဲ့ဒါတဏှာကဒကာဓမ္မတို့ခင်ဗျားတို့မသိမလိမ္မာတဲ့ပုဂ္ဂိုလ်ကိုတခါတည်းဒေါမြာဆိုင်အောင်လုပ်ပြလို့ခင်ဗျားတို့ဆူတောင်းပြ။မှန်ပါဘူး။ငါကခင်ဗျားတို့ကမသိမလိမ္မာတဲ့ပုဂ္ဂိုလ်တွေ။မှန်ပါဘူး။အဝိဇ္ဇာတွေတော့အမိုင်းအမောင်ကြီးကချထား။တဏှာရဲ့ကာယသမီးစီပွားရင်လှည့်ထား။လှည့်ထားတဲ့ခါကျတိသာသီနည်းနဲ့မခွဲခြင်းနဲ့စိတ်၊ဒီမေဒီဖေးနဲ့မခွဲခြင်းနဲ့စိတ်ဓာရီပေါ်အောင်လှည့်ထားတော့တခါတည်းခင်ဗျားတို့ဒုက္ခသစ္စာကြီးကိုနောက်ထပ်တွေ့ခြင်းနဲ့ချိန်နေမရောက်ဘူးလား။ရောက်ပါဘူး။အဲ့ဒါဒီဒီမေကွန်းနဲ့ဒီမေကွန်းနဲ့ဖဲ့နေတယ်ဖဲ့နေတယ်ကြီးမေးနေရမှာပဲသိချက်လိုက်ကြမေကွန်းများထွက်ကြလားမဟုတ်ပါဘူးကြောက်တဲ့ကြောက်တိုင်မို့တွတ်တွဖြင့်လောကချော်ပြီးမမေးတော့ပါဘူးလို့ကိုရှိသေးရဲ့မရှိပါဘူးဘယ်သူမှကြောက်တဲ့ကြောက်တိုင်ကပါကြရဲ့မဟုတ်ပါဘူးအဲ့ဒါလေခင်ဗျားတို့ကကိုယ်ပိုင်ပစ္စည်းတွေလောက်ပြီးတကာကဒီထဲကနေပြီးကြလားခင်ဗျားတို့ဇုံလုံးကနေကဒီအန္တရာယ်ကင်းပေးခြင်းနဲ့နိဗ္ဗာန်ကြီးမရှာရင်းနေတာဟာဖြင့်အဝိဇ္ဇာတဏှာတန်ကျက်ပြီးလွန်းတယ်လို့ဆိုရမှာမှန်ပါဘယ်လို့ဆိုရအဝိဇ္ဇာတဏှာပြီးလွန်းမှာအဝိဇ္ဇာနဲ့တဏှာတန်ကျက်မှန်ပါဒီကံနဲ့ဥပါလေတော့မပြီးလွန်းဘူးလားပြီးပါ
Kaya di lobi open masih ada mesin nafas yang kurang juga, mau buat naroh. Turbi dami kala, kenyaru bu, aman dami biar bu sen. Nasi kantuale unggu. Mama. Benar saja pak. Nasi kantuale sore kacar, sekarang malu. Jaga sah mere, hala. Buat orang ni, ni berpian barat. Mama. Nasi kant bu. Sama siapa mandoanya? Mama. Belum dia keluar. Ile siapa pian apa? Mama. Kau ile siapa pian apa? Nasi kant itu saya menjawab kuah ni. Tahu aja. Ya. Kalau ni apa dia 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 kuah tu, kuat pilih kala. Nama tu apa? Bude. Lelir kan ada kuah ni, nama dia ni lezin ni. Tu ni apa dia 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 tu? Adik tu dia tu pian macam apa? Eh, nama tu dia tu. Okay, dekat rumah tu, tolong bising ni. Bisa tinggal, mana tinggal? Eh, hari ke mana tu? Hari ni budu miri ni, budu siri ni, budu ni. Amal itu je, mama. Karena aku lejang tu, kalau plus hari, plus hari, mian isi diri sama. Diri isi diri, tapi tadi tu mian isi bayi, aku uji kupi jen tu, mian lu mian ni lagi diri surah. Anu ni, tulun ni, lu kau surah, musurah. Tepat saja, bila. Bangweka ya bu, jauh ni le, lu suena hukap eh. Sis yang gay jauh ni le, suengo. Oba. Eh, jam tiga, tiga suruh dia. Tiga berukhan berungkua. Tapi yang tengah jam tiga kan lupa ya, kan? Oba. Tiga berukhan berungkua suruh, lepas saja suruh, mana ngaji orang? Nauka, apa dia mesti yang fonon cara berulu. Ya ku buat macam tu, ku melayan. Tapi demi siapa ini, jamnya saya orang kain darah kau berulu. Aku tu dah jadi ni, lihat ni. Bocah. Nak jam ni ku, tu ku melayan, ni ku melayan untuk cara kau. Eh, ku buat macam ni kerana mahamala aku betul orang mesti terbela memenuhi. Pulu budi, pukis jadi, pukis jadi ku ber. Nee, saya ini ku macam mah bilam ni ada. Adik mereka leh butuh baling. Kan, dekat rumah tu. Ibu ni mama ti, mereka ni mama ti. Anak bapa ni dah dong, fokus fokus nak buat api lup. Nego kau ngaji, jengka jangan dong mak. Hah, tenaga kain lo, kau ngaji, jengka. Nau mati mah, tu kain lah yang lo umai supi cabi. Jauh dari dia mui cabi jauh dia. Kalau dia orang so ni resaga. Pisan tu juga, naga dah masih dalam tu. Mereka hari pisan tu kalau mau melayan tu pun, cuma bawa pisan tu, kain masih itu. Naga kain ni dia pisan, nasi cangkung ni dah tua. Lina yang mana sih ni le? Bumbung leh ni dah cakap, besar ke biawa orang lah sih kain ni le. Bumbung leh ni dah cakap, besar ke biawa orang kain ni le. Sudah kongja dia lah. Kalau dia orang itu cungkan ye lah. Hari, apa itu kan? Naujang kong pungkal. Naujang ni dari apa macam? Mungkin tu lejang tu juga bersih. Nama tu juga bersih. Yang ni apa macam? Oh, naujang pungkal apa hari? Kan sih maang dekare dulu mabong dekare seni kain dekare. Kong. Dekare mana? Raya ni dia pora. Bukan. Kenapa tu dia saya jadi lupa ni lah. Ubali gua yeji dah boleh. Tapi ni kalau ni, nama apa macam gua? Ubali. Nama apa yang kita dah? Iya kalau sebab itu kita jangan ni ni lah sebab mana ni tu baru ni muka macam baru dia awam. Baru apa aja ni lah baru apa dia kalau siapa pun dia awam. Baru dia kalau sendiri awam ni lah siapa awam. Iya kalau maaf. Kuniro. Tak perlu danjat tu. Nak jom biar madu dia jaga. Tapi dah danjat dia minyak tu. Oh, nak jom madu ni ni kat tepekan. Siapa ni lu? Sekarang aku kena jiwa sih ni. Aku kena belan tu. Mesti reason tu dia le umur cerah aku. Juga macam, tangga saya orang kain dah lekap itu. Eh, dah ni ada anak jalan di deh. Kuarin masih lagi. Oh, tu lalu, lalu ni ada sen sen. Tiada lagi tanggungnya, awamnya. Siapa siapa ni dia je. Tangga saya orang kain dah lepas aku. Aku ada buku apa ni? Ma bahu lah. Eh, lalu ni ni yang ni dah. Di jubah siapa siapa? Puncak tu bawa sen siapa tu? Di lalu kita ni ada semua orang sihir. Jadi kalau, jangan bawa sura. Mana tu mana ni ada mana tu? Kamu susah sih ni orang lepas.
ရင်းကြီးကြားလားရင်းကြီးပါအဲ့တော့မဟာပဲတဲကပဲအင်းသူတို့မှာသင်များတဲ့စိတ်ချမ်းသာလက်ချမ်းသာနဲ့ကိုယ့်အကိုချက်ပြုတ်ပြီးဘုရင့်မှာဘုံရှာဘူးစားနဲ့ဟိုဖြစ်ချာတွေ့နေပြီနေနေရတယ်ရင်းကြီးကလားအဲ့တော့ကြောင်ခင်ဗျားတို့တဏှာရလေပျောက်သွားတော့ဘေးရလေခင်ဗျားတို့ကလည်းစုံလုံးကချင်းမွန်နေတော့မောင်နိုင်သိက်ခဲ့သွားပြီမှန်ပါဘူးအယူဘုံတိမြောက်မဘောယုံနေရတဲ့ကိုယ်ကကိုယ်ကမသိဟုတ်လားအရက်ကခင်းမွန်ပြီးဗုံတိမြောက်လိုက်တဲ့အခါကျတော့ဒီယူကဒီတဲ့ပို့လို့ပြောတာပဲကဲတန်တရားရေးပါသေးရဲ့တန်တရားစကန်းသတ်ပါသေးရဲ့ကဲဒါဖြင့်ယနေ့ညတော်တော်ပြောပြီဒကာဓမ္မတို့စကန်းသတ်ဖို့အချိန်ရောက်ကြလားမရောက်ဘူးလားဟုတ်ကဲ့လားကိုယ်ကဟုတ်ကဲ့လားတက်ရှင်စိတ်ပေါ်ရဲ့လားမမှန်တော့ကွာမပေါ်ရတော့ကြတယ်လေဒကာဓမ္မတို့ဒီစကန်းနဲ့ဒီလမ်းကိုဒီလမ်းကြီးသွားမနေနဲ့တော့သူတို့ကတော့လည်းဗျာနယ်ကင်းမလို့ကင်းနိုင်ကြမြင်ကြလေးရဲ့ပါကဲဒါဖြင့်နှစ်ဖက်မြန်လောက်ကြပါစို့ဆိုတော့အဝိဇ္ဇာချုပ်ရင်တစ်ဖက်မြန်ပါမှန်ပါတဏှာချုပ်ရင်နှစ်ဖက်မြန်ဖြစ်မယ်ဆိုတော့ဘာကြောက်ရယ်ရှိသေးတယ်ဥက္ကဏုပ္ပါလေးတို့သူတို့တန်ပြက်ကိုလက်တည်းရတော့သူတို့ပဲတွေ့မှန်ပါကဲပေါ်ကြလားဒါဖြင့်ဝိဇ္ဇာနဲ့တဏှာတတ်တဲ့အလောက်ကိုလွတ်ကြပါဘူးမှန်ပါကောင်းကြီးကဓမ္မရဝိဇ္ဇာနဲ့ဓမ္မပတ်တော်မယ်တွတ်တွဆုံးလုံးမလို့ခါတာသူပဲတွတ်တွဆုံးလုံးမလို့ခါတာဝိဇ္ဇာနဲ့ဓမ္မပဲဆိုတော့သိရင်မို့လားသိပါဘယ်လိုများဆုံးလုံးမလို့ခါတော့မေးရဲ့ရှိရင်ဖြင့်ခန္ဓာကိုယ်ထဲမှာဓဂရမတို့ပေါ်နေလိုက်တဲ့အနိစ္စတွေကပုံးနေတယ်အမခန္ဓာကိုယ်ထဲမှာရုပ်ဖြစ်ကြလိုက်ပြန်တယ်ခန္ဓာကလည်းဖြတ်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 နဲ့သိနေကြမနေဘူးဝေဒနာပဲကြဲကြံအဲ့ဒါကလည်းဒီကတည်းကအားရရလားအာအဲဒါကစိတ်ကလေးရိုက်ကြတော့ဘာလဲအမလေးအဲ့ဒီကိုယ်သေးလေးကိုယ်ကိုယ်ကအဝိဇ္ဇာကမမြင်အောင်ဖုံးထားတဏှာကမအားမမအားမလောက်ခိုင်းထားတော့ကိုယ်သေးကိုယ်ကိုကြည့်တဲ့အချိန်ပါလေကိုယ်ကိုယ်တောင်ကိုယ်မသိတော့ဘူးရှင်းမပြရတယ်ဓမ္မတို့ကလေးလေးဒီအနာပေါက်နေတော့ပြီးခဲ့နေတဲ့တောင်ကလေးလေးကသိရလားမသိဘူးအမေကအမလေးငါသားလေးပါဖြစ်ပါလေငါသမီးလေးပါဖြစ်ပါလေကလေးများဘာမှမပြောတော့ဘူးကုသဇာနာကြီးကိုကြီးလာပြီပြည်သူတောင်းခဲ့ကုန်ပြီကလေးကပြည့်ရလားအမေကကတော့ဆိုရင်ဒီပြည်လေးဖောက်လို့အဲနာချက်သေးတဲ့ဖျံပြဲဆက်ရှိပြီးဆေးဆက်ရှိထဲလို့ဒီလိုသာသူကုသရတယ်သူကိုယ်တိုင်ကတော့သိသေးရဲ့သိပါဘူးဒီမှာခင်ဗျားတို့ကိုယ်တိုင်ကတော့ဝိဇ္ဇာကဖုန်တနာကမမမလောင်ဆိုင်ကြတော့ခုအနာပေါက်နေတဲ့အနိစ္စတဘုံလုံးကိုမမြင်ဘူးမှန်ပါသဘောကြလားအနိစ္စရေကိုခန္ဓာကိုယ်ထဲမှာတခါသေးသေးသေးတဲ့ကိုယ်အသေးလေးကိုကိုမြင်သေးရဲ့မမြင်ပါဘူးဒါဖြင့်ကိုယ်အသေးမှကိုမြင်လို့ရှိရင်ကိုယ်နာပေါက်ကကိုသိသေးရဲ့မမြင်ပါဘူးကိုယ်နာပေါက်ကဝေဒနာတွေနာပေါက်နေတာမသိတော့ကိုယ်အသေးလေးခဏခဏသိနေတာရောမသိပါဘူးဒါဖြင့်ခဏခဏအရှင်လာကသိနေတာလည်းမသိတော့ဘူးတခါဘဝဆုံးအောင်သိတော့လည်းသိလို့ကိုမသိဘူးမမအားရပြန်အနေတော့မသိခဲ့မမဦးတကယ်သေးတော့လေမသိရရှင်းမပြရလေဗျာကလေးလေးသုံးနေသေးတယ်မမကလေးကလည်းနာရရဲ့လို့အနာကိုက်တဲ့ခါအော်သေးတယ်မမအဲ့တော့မင်းကတခါတည်းလေးထုတ်ပြီးအဲလောက်ပဲကင်ပဲဆက်သိပ်ပဲဆိုတော့ကလေးကအော်ပေါ်ရသေးတယ်ခင်ဗျားတို့အော်ချင်မရဘူးမရရရလားမရကလေးလေးသုံးနေတယ်ခဏခဏခဏငါးပါးကဖြတ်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 နဲ့သေးနေတာသူများသေးလားကိုယ်သေးလားကိုယ်သေးပါကိုယ်သေးအနာလျောက်ဖဲနဲ့သေးပါဒါပြန်အနာရကုမှန်းမသိဘူးမှန်ပါအင်းသေးတော့လေမသိဘူးဒါပြန်အရှင်သေးလည်းမသိမှန်ပါဟုတ်လားအင်းတကယ်သေးမှသိကြည့်ကြတယ်တော့မသိပါမသိတော့ပေါ်ပြသူတော်ကောင်းလုံးမှမလုပ်တဲ့ဥစ္စာပဲမှန်ပါတပည့်ကြပါဒါလို့ဆိုတော့ခဏကကလေးနဲ့ဒီကရမတွေနဲ့ဩကလေးကမှနာအလွန်နာလိုက်အော်ပေါ်ရသေးတယ်ဒုံအော်ခြင်းမရှိဘူးအနာပေါက်တာလည်းမသိဘူးဟုတ်လားသိအနာကြောင့်သိတာရောမသိပါဘူးဆိုတော့ဒကာဓမ္မတို့ဇုံလုံးကပြောတာဟာမှားသေးတယ်လားမှားပါအတူနေမသိတာနော်မှန်ပါခန္ဓာနဲ့ခင်ဗျားတို့နဲ့အတူတူမနေဘူးလားနေပါနေပေမဲ့ခဏခဏသိနေတာဘူးမသိပါခဏခဏဝေဒနာရတယ်မသိပါဟာဘယ်နှဖြစ်နေတော့ကိုယ်ကမောင်းနိုင်မှုကိုမြင်လို့စဉ်းစားပါဦးကားနေလို့ဇုံလုံးကနေတာမှန်ပါအဲ့လိုဇုံလုံးကနေတော့ဩမိုးလုံးကလည်းဇုံလုံးကသိတော့လည်းဇုံလုံးကသိပြင်းအကောင်းမသာပဲသူကမကောင်းလို့မွေးလာပြီကမ္မတာပဲဖြစ်သွားချက်တယ်မှန်ပါဒါပြန်ပါဆိုရဲရှိသေးတယ်မွေးတော့ပါပါလိမ့်အကောင်းလို့အဲသေးတော့ကမ္မ
ဆိုတာခင်ဗျားတို့နှိမ့်ချပြောတာမဟုတ်ဘူးဒီလက္ခဏာကြီး၃ပါးမမြင်လို့ပြောတာမှန်ပါဘုရားဟုတ်ပါနှိမ့်ချပြောတာလားတကယ်ပြောရည်လားတကယ်ပြောတာသဘောပါကြမှန်ပါဘုရားဘုရားကြီးနားရောက်လာလို့တော်တော်သေးတာနော်မှန်ပါဘုကိုယ်ကဘုရားလည်းမှာဘုရားနဲ့လည်းနဲ့ဘယ်နာမှဒီမျိုးလုံးပေါ်ဘုရားဆေးမချရတဲ့ပုဂ္ဂိုလ်များကြတော့ဘယ်လိုမှမစင်စမ်းနဲ့တော့ဘိုးတော်ကအကံပေတော့လည်းကံပေပဲမှန်ပါဘယ
ဝိဇ္ဇာတနာတန်ကြဘလောက်ပြင်းနေဆိုတော့ပေါ်ရောပေါ်ပါဘူးပေါ်လို့ရှိရင်ဒီကရမတွေတွတ်မှာဖြင့်ဘုရားကြီးမြတ်စွာဘုရားပေးတဲ့ခြင်းနဲ့ညာခြင်းနဲ့ကုရလို့ရှိရင်ရပါလိမ့်မယ်နမဘီလိုမှတရားဥပဒေနဲ့ဒီနာရမနာရှာရမရှာရဲ့ပုဂ္ဂိုလ်ကြတဲ့ဒီကရကရီစဉ်းစားဘယ်နှမမတတ်နိုင်ဘူးနမဘယ်လိုမှဘာမှမဝင်အကံနေတော့ဘာနဲ့နေအကံနဲ့နေကလေးတော့ဘာနဲ့နေအကံနဲ့နေကလေးတ
တ်ဘူးငွေရုံးကပါတယ်အကာနေတော့ပေတော့တဏ္ဍဘဝဆက်ပြန်တော့ဗာရင်းမှုပြန်တဏ္ဍဘဝလူလားကပြန်တော့အကံလူလားနဲ့ပြည့်ဖြစ်တဏ္ဍဘဝပြန်ပြန်တယ်တဏ္ဍပြန်ဒီတိုင်းလာခဲ့သဘောကျတဏ္ဍရအောင်ဒီတိုင်းလာခဲ့တာဆိုတော့ဇတ်သိမ့်တယ်မသိမ့်တယ်သိမ့်တယ်သိမ့်လို့ရှိရင်ဒီပြင်ဇတ်ကမသိမ့်နဲ့လက်ပဲနှစ်ယောက်သိမ့်နိုင်ပြီးတာဘာသိမ့်ရမလဲလက်ပဲယောက်လက်ပဲနှစ်ယောက်ကဘယ်လိုဝင်ဝိဇ္ဇာအဲဒါပြန်ဝိဇ္ဇာနဲ့တဏ္ဍသိမ့်လိုက်ရလို့ရှိရင်ကျွတ်တို့နှစ်ဖက်မြင်ဖြစ်ပြီးကာလမတရားသွားနိုင်ပြီမှန်ပါမဆွနိုင်ဘူးလားမှန်ပါနှစ်ဖက်မြင်မဖြစ်သေးတဲ့ကာလကလည်းတော့ကိုကမတရားဘူးသူသွားကုန်သွားနေမှာမှန်ပါသွားနေသူကအဲ့ဒါမြင်မှာမလားမမြင်ပါဘူးသူကဆိုတာကဒကာဓမ္မတို့တရားသာသွားတယ်မှန်ပါမဘိုးကောင်လေးတွေခုနကပြရတယ်ဟိုကျက်ကကြောက်နေတဲ့ဆီပြေးတယ်မှန်ပါအဲ့ဒီနေ့ကောက်စားရတယ်ပဲသုံးလုံးကန်းသွားနေတယ်ပါပါရင်းနေပြီလားရင်းပါအဲတွန်းနေကျင်းနေလောက်စားနေကြတယ်ဘောအန္တရာယ်လာတယ်လို့သိကြတယ်ဒီမှာတောင်းတော့တွန်းနေကျင်းနေဒုက္ခရောက်ကြတယ်တချို့ကြောက်ကုန်နေတဲ့တိုင်းကအထိုင်ပြူမရတဲ့နယ်ပဲစိတ်ချဝမ်းချုပ်ပြီးဒီကလာအတဏ္ဍာမလန်းခိုင်းတာတဲ့နယ်ကဟိုဝေဒနာကြီးတွေရောက်ပုံပါပါဒုရပါရီတွေဆွဲဒီလိုဘောမနေဘူးလားနေပါမိရဲ့ကျိုးတွေဖြစ်မလာကြဘူးလားပါပါသဘောလုံးနဲ့နေတော့တဏ္ဍာတဲ့ကောင်ညာစောင်းခိုင်းတာကဝေဒနာဖြစ်တယ်ဆိုတော့မကုနဲ့မကနဲ့မင်းငွေရအောင်မရှာမင်းရဲ့ခိုင်းတာမိုက်ဒါပြန်ကြည့်မနေနဲ့ဒါကိုစသင်းကိုမင်းမစင်းစားနဲ့မင်းမဝိထားတဲ့မေတ္တာသမီးကိုမင်းမချုပ်ဘူးကြည့်မလဲအတင်းကကြောင်းခိုင်းနေကြတယ်မှန်ပါသဘောကျလားဘလို့မင်းရဲ့သူရအားတယ်ဆိုတော့ပေါ်လားဟုတ်ပါဘူးခိုင်းတာဖြင့်ဒီလိုလုပ်ကြပါတယ်ဒကာဓမ္မတို့နှစ်ဖက်မြင်ဖြစ်အောင်ဖြင့်မရရအောင်ကြိုးစားပါရမခင်ဗျာတို့အတိမောက်ကောင်းမှန်ပါနှစ်ဖက်မြင်ဖြစ်အောင်အတင်းရပါနော်မှန်ပါကဲတော့ဖြင့်နှစ်ဖက်မြင်ကိုခွင့်ပြုပြပါတော့အဲတဲ့နှစ်ဖက်မြင်ကိုခွင့်ပြုပြပါတော့နှစ်ဖက်မြင်ဆိုတာဘာရောမေးတဲ့ခါကျကို့မှာဘာရှိတုံးလို့မေးတော့ခန္ဓာ၅ပါးရှိတယ်လို့ဖြေကြပါမှန်ပါခန္ဓာ၅ပါးရှိပြီဒီကံကနေတော့ဒီခန္ဓာ၅ပါးတို့ဟိပင်ကိုယ်သဘောကိုခန္ဓာ၅ပါးတို့ပင်ကိုယ်သဘောကိုမြင်လို့ရှိရင်ဩခန္ဓာတို့သဘောဟာခန္ဓာဆိုရသည်ဇာတိဆိုတာမရဏနဲ့တွဲတူမှန်ပါဖြစ်တာဇာတိနည်းနည်းလေးသိကြလိုက်ကြလားပြက်တာကမရဏနင်ခန္ဓာတစ်ခုတစ်ခုမှာဇာတိဆိုတာမရဏဆိုဖြစ်ပြီးပြက်ရှိမှန်ပါသဘောကျခန္ဓာတစ်ခုတစ်ခုမှာဘာရှိဖြစ်ပြီးပြက်ရှိဒါကနာဆိုဖြစ်ပြီးပြက်ရှိမှန်ပါသဘောကျဖြစ်ပြီးပြက်ရှိနေတော့ဒီကနေပြီးဒီကရကာရမတွေတဲ့မဲ့ပြန်ဆိုတဲ့ဘုန်းကြီးပေးထားတဲ့မျက်လုံးဖះပေးထားတဲ့မျက်လုံးနဲ့သမာဓိတိသမာသင်္ကပ္ပမျက်မှန်တက်ပြီသမာဓိတိမျက်လုံးနဲ့ဒကာဓမ္မတို့တရှိတိုင်းရှိဆုံးကကသမာသင်္ကပ္ပမျက်မှန်ဟောရကနောက်ကသမာဓိတိမျက်လုံးဟုတ်လားဒီကသမာတ္တတတိကနေပြီးဒီမျက်လုံးကငါဟောရမျက်မှန်ရှိတဲ့ဘက်သာတဲ့မျက်မှန်တဲ့လို့ရှိရင်မျက်မှန်တဲ့လို့ရှိရင်ဒီခန္ဓာကြီးတဘောကိုမသိလိမ့်မယ်ဝရိယကနောက်ကနေမျက်တွန်းပြီဘယ်မှမကြည့်နဲ့ဘယ်မှမကြည့်နဲ့ဒါရင်ကြည့်သဘောကျလားသမารိကတကယ်လေဒီဒကာရမတွေကိုဖြောင်းဖြောင်းကြည့်ပါဖြောင်းဖြောင်းကြည့်ပါလို့သူကအားမေးဘူးလားမေးပါအဲ့ဒါကြောင့်ဟောတယ်ကမြင့်မှာဟောတယ်ကမြင့်လို့ဟောတယ်ကသတိသေးသမားဒါကနောက်ကတွန်းပေးသမားဒါဒီကားလို့ရှင်ဖြောင်းဖြောင်းသာကြည့်ဖြောင်းဖြောင်းသာကြည့်လို့သမာရိကအားပေးသမားမိတ်ကငါပါသဘောကျဒါကသမာသင်္ကပ္ပဘာနဲ့တူတယ်မြင့်ပါသမာရိကမျက်လုံးနဲ့မျက်လုံးမှာဟိုလက်ဒီနဲ့နေမှာဆိုလို့သမာသတိကတတိပေးတယ်ဟောဒီခန္ဓာဘယ်လိုဖြစ်တယ်ဆိုတော့တတိထခန္ဓာဘယ်လိုဖြစ်တယ်ဆိုတော့တတိထသ
ตมาตรีอ่ะตรีไม่รู้อ่ะตมาตรีก็อ่ะเนี่ยเมตรีชาได้สิโกเด้อช่องๆทาบาช่องๆทาบาเลยตูก็แลดิเมลงกูเมลงบ่มาตะกาละดิช่องกูเว้ยตูก็ตมารีอ่ะอาเป้บ่ดีอ่ะเมตรีก็ได้เจอจาไปดิก็ได้ไต่ท้วนดิเว้ยมารบาเว้ยมาไม่ตวนะดิเว้ยมารบาเว้ยมาไม่ตวนะสรุปแม่งงาบาตูโหลตูไม่รู้จักรู้ยะเนาะแม่งงาบาดิเมมาง่าเลยพอดิญาณอีกูนี้เว้ยตมาตรีก็ตีวริยะตมารีก็ได้ดิญาณกูนี้ไปจ้ะ ตบะจ้ะดีญาณเนี่ยอมังกันเนี่ยพวกญาณมันได้แต่เมลงกูก็ครับครับเนี่ยตมาเต็งก็ไปแล้วตมาฤทธิ์อกุญญีครับตริกาครับตมาฤทธิ์อกุญญีเออตมาฤทธิ์อ๋อตมาฤทธิ์เนี่ยเมลงนี่อกุญญีครับตวริยะก็ครับตมาฤทธิ์อกุญญีถ้าไปดิกาละถ้าอย่างดิกาธรรมะรู้อ๋ออมังกันเนี่ยพวกอกุญญีรู้ไปอ่ะล่ะสระบ่ล่ะครับ อมังกันเนี่ยมุ่นเนาะมันๆขณะๆเสียไล่ๆไล่เสียไล่ๆไล่ตะเนียเป็นเลยสุจริตเสียแล้วผิดเป็ดหุล่ะเอ้อนี่ผิดเป็ดก็เลยผิดเป็ดก็เลยขณะกูเร่มากูเว้ยดีงากูกูตมาฤทธิ์ดีกูตัวจ้ะตมาฤทธิ์ถ่าไล่ไปแล้วตูชูชะจ้ะเออตมาฤทธิ์ก็ตมาเต็งก็มาเนี่ยมันก็ชื่อกะชุกกุญญีบ่มาเลยสุบิตัวเมษมาน่ะกุญญีเป้ดาเมียลงอะไรเมษมาน่ะจับไปจิไล่တော့ตริกาแล้วแค่ไปมาไม่ชื่อบ่เนี่ยตมาฤทธิ์ก็เลยดีๆเลิก
ကိုရထားတဲ့ဘောဟာအရတော်လေးသွားလားအရဆူးလေးသွားလားမြန်းလားမှန်ပါဘယ်လိုမြန်မထင်냐ရဆူးလေးသွားမြန်မယ်ဒကာရမတွေဘယ်လိုမြန်မထင်냐ရဆူးလေးသွားဘောပါပါခေါင်းလို့အရဆူးလေးသွားလို့မြန်ရမလို့ဆိုတော့အိုးအနစ်ချက်ခံရကြီးရမှန်ပါခိုင်နေခံရရတယ်မခိုင်နေခံရရခိုင်နေခံရရတယ်ဆိုတာခေါင်းက မြန်မာကောင်းမြန်လုံးကောင်းမြန်သတိဝေကောင်းပြီကြောင့်မှန်ပါမြန်တာတော့နမယေနေနိုင်ပါမမြန်ပါဟောမြန်အဲ့တော့အရင်ဆုံးကမမြန်တာဟာပင်ကိုယ်သဘောခန္ဓာဤပင်ကိုယ်သဘောမြန်မလားမြန်ပါမြန်လာလို့ရှိရင်ဟောဒီတမာရိဋ္ဌိတန်းလာလို့ရှိရင်မိစ္ဆာရိဋ္ဌိတမာရိဋ္ဌိဆိုတာကဝိစ္ဆာမှန်ပါတမာရိဋ္ဌိဝင်လာတဲ့ခေါင်းကပြောခဲ့တယ်ဝိစ္ဆာရှိသေးရဲ့ရှိပါဘူးဝိစ္ဆာချုပ်ချုပ်ပြီတရ
သုံးလုံးကမလားဖြစ်တစ်ဖက်မြင်ပါတစ်ဖက်မြင်တော့ဒကာဓမ္မတွေခွန်ကြီးကသတိပေးဒကာဓမ္မတို့ဒီ၅ပါးနဲ့ပဲကြည့်ပါကြည့်ပါဘုရားနာ၅ပါးတစ်ပါးပါကြည့်ပါဝေဒနာကြိတ်ဝေဒနာကြည့်ပါစိတ်ကြိတ်စိတ်ကြည့်ပါရုပ်ကြိတ်ရုပ်ကြည့်ပါကြည့်လိုက်လို့ရှိရင်ပြပါပဲကြည့်ကြည့်ခင်ဗျားတို့အဖြစ်နဲ့ပြက်ပဲတွေ့ပါလိမ့်မယ်အဖြစ်နဲ့ပြက်ပဲတွေ့ပါလိမ့်မယ်ဆိုတော့အဖြစ်ပြက်တွေမတွေ့ဘူးပြေပါဒီမျက်လုံးကောင်းနဲ့မျက်မှောင်ကောင်းနဲ့ဘွားတွေ့မျက်မှောင်ကောင်းနဲ့မျက်လုံးကောင်းနဲ့သတိပေးကောင်းနဲ့အားပေးကောင်းနဲ့ဟုတ်လားဒါကြဲနဲ့တိရိဒနာဖြောင်းအောင်အားပေးတဲ့သမာဓိနဲ့ဒီလိုစုံပြီးဒီကရမျက်လုံးပေါ်မှာအကူအညီတွေပေးလိုက်ပြီဆိုမှဖြင့်ကိုယ်သဘောကိုယ်သိပြီပြေပါကိုယ်သဘောကိုယ်သိရအောင်ဩတို့ကလီလာမှတ်တယ်အနိစ္စကြီးပါလားမင်းမာလာမှတ်တယ်အနိစ္စကြီးပါလားရောက်ကြရမှတ်တယ်ဘာလဲအနိစ္စကြီးသဘောကျပါဘောရဏိစ္စမှာတော့ဘာမှမရှိပါလားဆိုတော့ပေါ်လာတော့တော်ပြီတော်ပြီနိစ္စခန္ဓာကြီးဖြင့်မလို့ခြင်းဘူးဆိုတော့လူကျင်တဲ့တဏှာရှိသေးရဲ့မလို့ခြင်းတော့အနိစ္စမှန်သိတော့လူကျင်တဲ့တဏှာရှိသေးရဲ့မရှိပါဘူးဒါဖြင့်အနိစ္စမှန်သိတာကဝိစ္စဟုတ်လားသူသိလို့မမေလူကျင်တဲ့သဘောလေးပဲနော်မရှိတာကတဏှာသေးတာဆိုပါဘုရားနဲ့တဏှာမသေးဘူးသေပါဘူးဒါဝိညာဉ်နဲ့တဏှာသေးတာဒီဒကာဓမ္မတော့အမြင်မှန်ရလို့သေသွားမှန်ပါအမြင်မှန်မရဘူးသေပါဘူးအဲ့ဒီတော့နောက်ကလေးပြန်ရှိနေဖို့ပဲအခုကောင်းမကောင်းတော့စစ်စစ်မှန်ပါသဘောကျဒါကြောင့်ဝိပဿနာရှိတာအခုကောင်းမကောင်းစစ်သေးတာမှန်ပါနောက်ကလေးကြောက်တာခင်ဗျားတို့မပြတော့ပါဘူးလေရံမျိုးတွေယူခဲ့တာလေမပြောတော့ပါဘူးအခုရထားတာအရတော်သလားအရသိုးသလားသာဝေဖန်တော့မှန်ပါသိုးပါဘူးပေါ်လာလားအရာသိုးမှသိလာတဲ့ခါကျတော့မျက်လုံးအမှန်မြင်မလားမြင်ပါမြင်လာတော့အဝိဇ္ဇာပဲနဲ့နေချုပ်ပါလူကျင်လေးရတာဒီခန္ဓာကြီးမျိုးနောက်ကမလူကျင်လို့ရှိရင်ပဲလူကျင်တဲ့တဏှာခုနကဘုံဘဝလူကျင်တဲ့တဏှာသာရသမီးတွေခင်းတွဲတဲ့တဏှာကိုယ်ခန္ဓာကိုယ်ခင်းတွဲတဲ့တဏှာရှိသေးရဲ့ရှိပါဒါဖြင့်နှစ်ဖက်မြင်ဖြစ်သွားသေးဘူးဖြစ်ပါအမှန်မြင်တာကဝိဇ္ဇာမလူကျင်တာကလောဘသေးတာဆိုတော့ခုနကအဝိဇ္ဇာပေါင်းကြီးကလည်းမရှိတဏှာပြာတဏှာက
တကယ်မအားမလောက်လုပ်ပြီးတကယ်လာဒါလည်းလုပ်ကြည့်ကြအောင်ချစ်လို့လူကျင်းနဲ့ဒီစီဘွားလူကျင်းတွေအားလူကျင်းတွေလည်းအခုလူကျင်းနဲ့ရှိသေးရဲ့မရှိပါဘူးဆိုတော့မကင်ငါးပါးနဲ့ကြိုးစားလိုက်လို့ရှင်ဖြင့်တန်မြာမှာဇုံလုံးကလုပ်တဲ့တရားနှစ်ခုပေးပါလေမှန်ပါတဘောပါရဲ့တန်မြာမှာဇုံလုံးကလုပ်တဲ့တရားဘူးလို့ဝိဇ္ဇာဝိဇ္ဇာအဲ့ဒါဒီငါးပါးကဘုံကြီးဆရာဘုန်းကြီးကတော့ဘယ်ဦး
ကံမြတာရေးမိတဲ့အခါကျတော့အခုကရေးမိရုံပဲရှိသေးတယ်အကန်းလေးတော့ပြောက်ပြီရေးမိပြီရေးမိရင်နဲ့လေကျုပ်ခင်သားကျောက်ပဲလေးတော့ရေးမိပါပြီဆိုနဲ့တခါတည်းကျောက်ကုန်လည်းရှိကြတော့ဖြစ်မှာမဟုတ်ဘူးဟုတ်လားအစအဆုံးလိုက်ရတယ်မလဲရပဲဘူးလားအစအဆုံးလိုက်တော့မှဒီကံကြီးကကြီးဦးမယ်ဆက်ပြီးဆက်ကြည့်တော့ तू อ๋อตัวคณะคณะทุกข์ติทุกข์อย่างนี้ทุกข์ทิศาบาลาโกเนี่ยล่ะมันยังไม่รู้อ่ะมันน่ะคณะเสร็จแล้วเสร็จแล้วเสร็จแล้วนี่แล้วบาติสัยด้วยอ่ะทุกข์ทิศาอยู่เอ้ทุกข์ทิศาที่ตีลาได้เฉยๆแล้วทิพยกันนี่พี่ทิพยะปรมาก็ทิพยเป็นอนิจจังนะนอกจากอะไรชุบมาล่ะทุกข์ทิศาอีกเพชรทุกข์ทิศาอีกเพชรก็ไม่งาบากะตะคาได้ตะเกือบไม่รู้จริงหรอกว่าสุรายิอ่ะเพียง ဒီကံကြီးဆိုရှင်လေးမလို့ရှင်နဲ့ချိန်ကြလို့ရှင်ပြန်လောဘဖြစ်ပါပြတ်မှန်ပါသူမြင်လာတာအမြင်ပုံသွားမှန်ပါအမှန်မြင်လာကုန်သွားလို့မှန်မြင်လာကုန်တော့ဝိဇ္ဇာဖြစ်ဖြစ်တကယ်မလို့ရှင်တော့ဘူးဆိုတော့လောဘကအညီကလေးတောင်ပန်းလေးရမှန်ပါမတန်းတော့လောဘကလည်းချုပ်သွားတဲ့ခါကျတော့မှအော်ဒီကံကြီးအကြောင်းကိုသိတာကဝိဇ္ဇာမလို့ရှင်တာကအာလောဘဖြစ်သွားတဲ့ခါမှဒီကံကြီးကဘဝကြီးပျောက်တာပျောက်တော့ ဒီယောဂီပုဂ္ဂိုလ်ကြီးရှုနေတဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာမတွေ့တော့ဘူး။အော်ကိုယ်ဒုက္ခကိုယ်ကုန်မှာပေါ့လားလို့ယူသိတယ်။ဘာကုန်သွားတာလဲ။အော်ဒုက္ခကုန်သွားတယ်ဆိုတော့ဒုက္ခကုန်သွားတယ်ဆိုတော့အော်ဒုက္ခကုန်သွားတာဒီဘာပါလိမ့်မလို့လို့မောင်နေဒုက္ခကိုယ်ကတည်းကတွေ့တာပေါ့။အမှန်ပါပဲ။ဘာသစ္စာဖြစ်လဲ။ဒုက္ခသစ္စာ။အဲဒုက္ခရှုတဲ့နေရောဒသစ္စာဖြစ်။ ဖြစ်သေးဘူးလားဖြစ်ပါဘူးအော်ဒါဖြင့်ဒီနေရာကိုမြင်ပြီဒုက္ခကုန်တဲ့နေရာမြင်ပြီလေကျောင်းကိုယူစရာမရှိတော့ဘူးမှန်ပါသိကြပါသိကြပါမရှိတော့ဒီနေရာမြင်ပြီးဒီကာလမှာခင်ဗျားတို့ဒီနေကြပါဆိုတော့နောင်ခင်ဗျားတို့ဒီအသက်တိုင်းတွေဆူတောင်းကုန်လို့ငါရဲ့သေးသေးတရားကြာမှာပဲသေးသေးဆိုတော့ဒီနေရာကိုသေးတဲ့ချိန်ကျတဲ့ဒီနေရာကိုယ်တိုင်ရောက်မှန်ပါဘူးအခုတော့ဒီနေရာကိုယ်တိုင်မြင
ဒီကနေရာရောက်ပါမယ်ဆိုတော့လေကြောင်းသွေးစက်ကိုမသိမ့်သေးဘူးသိမ့်ပါအဲ့ဒါအကန်းစက်ကိုသိမ့်မှလေကြောင်းသွေးစက်ကသိမ့်တာအကန်းစက်မသိမ့်ဘဲနဲ့လေကြောင်းသွေးစက်ကသိမ့်လို့မရဘူးရှင်းမလားသဘောကျကဲဒီနေ့ဒီရင်တော့ပါဦး